အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဆန်ရှင်မင်းမလှလေးဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကတရုတ်ပြည်ရဲ့တောင်ဘက်ကမြင်မာလာတဲ့တောင်တန်းကြီးတွေပတ်လည်ဝိုင်းနေတဲ့ကြားမှာရွာလေးတရွာရှိတယ်။အဲ့ဒီရွာကလေးဟာရေအလွန်ရှားပါတယ်။ရေရင်တိုးတဲ့အခါမှာလည်းရေလုံးဝမထွက်ဘူးတဲ့။ရွာသူရွာသားတွေကတောင်တန်းကြီးတွေရဲ့အပေါ်မှာရှိတဲ့ရေရင်ကြီးတွေမှာနေတိုင်းနေတိုင်းရေတွားခရရယ်။အဲဒီရွာမှာလီလီလို့ခေါ်တဲ့ကောင်မလေးတစ်ယောက်လည်းနေထိုင်တာပေါ့။လီလီမှာရွာကတခြားကောင်မလေးတွေနဲ့မတူတဲ့ထူးခြားချက်တစ်ခုရှိနေတယ်။အဲဒါကတော့လီလီရဲ့သဖင်တွေကအလွန်တရာနှမောင်တန်းဆွမ်းနေပြီးဒူဝတိရောက်အောင်ဝဲကြနေတာပေါ့ကွယ်။လီလီကလာလဲလာတလို့စိတ်ထားလဲကောင်းနေ။ရွာထဲကလူတွေကတော့လီလီကိုဆန်ရှင်မင်းမလှလေးလို့ချစ်စနိုးခေါ်ဝေါ်ကြတယ်။တနေ့မှာတော့လီလီကနေမကောင်းဖြစ်နေတဲ့သူ့အမေကြီးကိုစိတ်ကူဖို့အတွက်တော်ရဲကိုဆေးရှာထွက်လာခဲ့တယ်။တောင်ကြီးတောင်ရဲ့အလဲခါပန်းကိုရောက်တဲ့အခါမှာသူ့ရှေ့မှာထူးဆန်းတဲ့အရာကြီးတစ်ခုရှိနေတာကိုလှန်တွေ့လိုက်ရတယ်။အဲ့ဒီအရာကတော့နေရောင်ကြောင်တောက်ပလင်းလက်နေတာပေါ့။လီလီကလည်းစူးစမ်းခြင်းနဲ့ဇောနဲ့အဲ့ဒီအရာကြီးစီကိုလာခဲ့လိုက်တယ်။တောင်ခပန်းကကြာနေတဲ့နေရာတွေဟာကျန်တဲ့နေရာတွေထက်ပိုပြီးတော့မတ်ဆောက်တာကြောင့်တရိပ်ထားပြီးတော့လာရတယ်။အနေနာရောက်လို့ကြည့်လိုက်တဲ့အခါမှာမုံလာပင်ကြီးတပင်ကိုတွေ့လိုက်ရတယ်။မုံလာရွက်တွေကလည်းစိမ့်မှန်းလက်ဆက်နေသလိုမုံလာဥကြီးကလည်းအင်မတန်မှကြီးမားပြီးလီလီဘဝမှာတခါမှမတွေ့ခဲ့ဘူးဘူးပေါ့။လီလီကခဏတော့မုံလာဥနီကြီးကိုအံ့ဩမင်သက်စွာနဲ့ရက်ကြည့်နေတယ်။ပြီးမှသူကမုံလာဥနီကိုမြေကြီးထဲကနေဆွဲနှုတ်တာပေါ့ကွယ်။ဒါပေမဲ့မုံလာဥနီကြီးကကြီးလို့နဲ့အတွက်ကြောင့်မလို့သူ့အားလေးနဲ့ဆွဲနှုတ်လို့မရခဲ့ဘူး။မုံလာဥတူကဒီလောက်ဆွဲနှုတ်ရခက်လိမ့်မယ်လို့လဲလီလီမထင်ခဲ့မိဘူးလေလီလီလည်းဆွဲနှုတ်ရင်းနဲ့မောပန်းလာခဲ့တယ်အဲ့အချိန်မှာပဲလီလီရဲ့နားထဲမှာစောင်းတန်းလိုလိုလေတိုက်တန်းလိုလိုငှက်တန်းလိုလိုအတန်တမျိုးကိုကြားလာရတယ်တေတေချာချာနားထောင်ကြည့်လိုက်တော့မုံလာဥကြီးမြုပ်နေတဲ့မြေကြီးထဲကနေထွက်လာနေတာကိုသိလိုက်ရတယ်လီလီလည်းစူးစူးဆိုင်ဆိုင်နားထောင်ကြည့်လိုက်တဲ့အခါမှာရေစည်းတန်တစ်ခုဖြစ်နေတာကိုသိသွားတာပေါ့လီလီဟာအင်မတန်ဝမ်းသာသွားတယ်သူယူဆတာကအဲ့ဒီမုံလာဦးကြီးကိုသာဆွဲထုတ်နိုင်ရင်ရေတွေအပြင်ကိုစီးလာနိုင်ပြီးတောင်အောက်ကိုရေတွေကျဆင်းသွားလိမ့်မယ်လို့ပေါ့ဒီလိုသာဆိုရင်သူတို့ရွာသူရွာသားတွေလည်းတောင်ပေါ်ကိုပင်ပင်မမတ်နဲ့ရေလာခတ်စီရမလို့တော့ဘူးလေလီလီလည်းဝန်တာအာရသူ့မှာအသင့်ပါလာတဲ့ဓာတ်နဲ့မုံလာဦးကြီးကိုခွဲပြဖို့ပြင်လိုက်တော့တယ်အဲ့ဒီအချိန်မှာပဲလီလီကလေပူကြီးတစ်ချက်နဲ့ဝင့်ရန်တိုက်ခတ်တာကိုခံလိုက်ရပြီးတောင်ကပန်းပေါ်ကနေလွင့်စင်ပြုတ်ကျသွားတယ်ဒါပေမဲ့လီလီကအောက်ကိုလုံးဝပြုတ်ကျသွားတာမဟုတ်ပဲလီထဲမှာလွင့်မျောနေခဲ့တာအဲ့ဒီအချိန်မှာပဲဘလူးကြီးတကောင်ဟာမုံလာဥတွေကနေထွက်လာတယ်ဘလူးကြီးကအလွန်အင်မတန်ကြောက်စရာကောင်းပြီးရက်ဆက်ကြမ်းကြုံမဲ့ပုံလေးရှိတယ်သူရဲ့မျက်လုံးကြီးတွေကနှီးရဲတောက်နေပြီးအဆွဲကြီးတွေကလည်းဖြူဝေးနေတာပေါ့ခန္ဓာကိုယ်တစ်ခုလုံးကလည်းအစိမ်းရောင်ရှိနေပြီးလက်ထဲမှာလည်းအဆိုးတွေတထားတဲ့ဝရင်းတုတ်ကြီးကိုင်ထားတယ်လီလီကလေးကလည်းကြောက်လုံးလိုငိုရိုတောင်းပန်ရှာတယ်သမီးကိုမတက်ပါနဲ့ရှင်သမီးကဘာမှမမလုပ်ထားပါဘူးတောင်းမှန်ပါလေတိတ်ဆန်ကျေလောင်လာတဲ့ဘလူးကြီးရဲ့အတန်းအဆုံးမှလီလီလည်းချက်ချင်းအငုံတိတ်သွားတယ်ဘလူးကြီးကသူ့ရဲ့မျက်လုံးတောက်တောက်တွေကိုကြီးနေတယ်မိလီလီကိုစိုက်ကြည့်ပြီးတော့ပြောတယ်ခုနကမုံလာဦးကိုနင်ဘာမှသွားပြီးလုံလို့ရမှာမဟုတ်ဘူးအဲ့ဒါကငါပိုင်တဲ့အရာတခြားဘသူမှဘာမှသွားလို့လို့မရဘူးနင်သာအဲ့ဒီမုံလာဦးကြီးကိုတခုခုသွားလုပ်လိုက်လို့ကတော့နင့်ကိုတက်ပြစ်မယ်ပြီးတော့အဲ့ဒီမုံလာဦးကိုတွေ့တဲ့အကြောင်းနင်းလို့ဝတ်ထားရမယ်။တခြားရွာသားတွေကိုနင်းပြောပြလိုက်လို့ကတော့ငါနင်းကိုပြစ်ဒဏ်ခတ်ပြစ်မယ်ကြားလား။လီလီလည်းကြောက်ကြောက်လန့်လန့်နဲ့ပဲခေါင်းကိုတစက်စက်ညှိနှိုင်းရတာပေါ့။ဘလူးကြီးကလီလီကိုချုံပြတဲ့လက်သေးကြီးတွေရှိနေတဲ့လက်ညိုကြီးနဲ့တစ်ချက်ထိုးပြီးဝုန်းကနေပြက်ကွယ်သွားခဲ့တယ်။လီလီလည်းခုနကတောင်ခပန်းနားကိုပြန်ရောက်သွားတယ်။လီလီခမညာမုံလာဦးကြီးကိုကြည့်အောင်မကြည့်ရတော့ပဲရွာကိုသာဒုံဆိုင်ပြေးလာခဲ့တယ်။သူရဲ့စိတ်ထဲမှာတော့ဘလူးကြီးရဲ့အဆွဲဖြူဖြူဖွဲ့ဖွဲ့ကြီးတွေလက်သေးရှည်ရှည်ကြီးတွေမျက်လုံးညီကြီးတွေကိုပဲမြင်ရောက်နေမိတာပေါ့လီလီလည်းအိမ်ပြန်ရောက်တာနဲ့ကြောက်ဖြားဖြားသွားခဲ့တယ်။သူ့အမေကြီးကတော့အဖျားပြောက်သွားတယ်။သူ့အမေဟာလီလီတောင်ပေါ်ကနေပြန်လာတာနဲ့ချက်ချင်းကြီးနေမကောင်းဖြစ်သွားရတာကိုအံ့ဩမဆုံးဖြစ်နေရှာတာပေါ့ဒီလိုနဲ့နောက်ပိုင်းမှာတော့ရွာကလေးကရေရှားသက်သက်ရှားလာခဲ့တယ်။တခြားဘာအတီးနန်းမှစိုက်ပျိုးလို့မဖြစ်ထွန်းတော့ပဲအကုန်လုံး၆သွေးညိုကြပြီးပျက်စီးကုန်တယ်လူတွေလည်းရေတက်ခန်းကြောက်လာတာနဲ့အပြင်တနေ့တခြားပိန်နေလာကြတယ်။နေတိုင်းနေတိုင်းစိတ်သောကတွေရောက်နေကြရတယ်။အဲ့ဒီအဖြစ်အပျက်တွေကိုမြင်တဲ့လီလီကမုံလာဦးကြီးအကြောင်းရွာသားတွေကိုဖွင့်ပြောခြင်းလာတယ်။ဒါပေမဲ့ဘလူးကြီးကသူ့ကိုအပြစ်ပေးမှာကိုလည်းကြောက်နေသေးတယ်။
လီလီဟာဘာလို့ရမှန်းမသိစဉ်းစားရကြနေကြတာပေါ့။ နောက်ဆုံးမှာတော့လီလီနဲ့မုံလာဦးကြီးအကြောင်းရွာသားတွေကိုကြွပြလိုက်တယ်။မုံလာဦးကြီးအကြောင်းကိုတည်တည်ချင်းပဲရွာသားတွေအကုန်လုံးချက်ချင်းပဲတောင်းမို့ကိုတက်သွားကြပြီးမုံလာဦးကြီးစီကိုလာခဲ့ကြတယ်။မုံလာဦးကြီးကိုတွေ့တော့ရွာသားတွေဟာဝိုင်းမီဆွဲနှုတ်ကြတာပေါ့။ဒါပေမဲ့မုံလာဦးကြီးကဆွဲနှုတ်လို့မရဘူးလေ။အဲဒီမှာလီလီကမုံလာဦးကြီးကိုဓာတ်နဲ့ခွဲခြားပြလိုက်တယ်။ချက်ချင်းပဲမုံလာဦး
နေဖြစ်ပေါ်သွားတာပေါ့ရွာသားတွေအားလုံးဟာတိတ်ကိုပျော်ရွှင်နေကြပြီးလိလိကိုလည်းကျေးဇူးတင်မဆုံးတော့ဘူးအဲ့ဒီအချိန်မှာပဲတောင်ထိပ်ကနေလေဝေဝဲကြီးတစ်ခုပေါ်လာပြီးလိလိကိုဖမ်းခေါ်သွားပါလေယုံလိလိကတော့အဲ့ဒီအကြောင်းကိုကြိုတင်သိပြီးသားဖြစ်နေခဲ့တယ်ဘလူးကြီးကသူ့ကိုအဖြစ်တန်းခတ်တော့မယ်ဆိုတာကိုသူသိပေမဲ့သူကရွာသားတွေကောင်းဖို့အတွက်အဲ့ဒီမုံလာဦးကြီးကိုခွဲလိုက်ရတာပေါ့ကွယ်လီလီဟာသူ့အမေနဲ့ရွာသားတွေကိုအဆအဆရရခရူဆိုင်ပေါ်မှာကြားရင်လေးဘွယ်ဝဲကြီးဆွဲခေါ်သွားရနောက်ကိုပါသွားခဲ့တယ်။လီလီရဲ့အမေနဲ့ရွာသားတွေကတော့ဝမ်းနည်းပြီးကြံ့ရင့်ခဲ့ကြတာပေါ့။အဲဒီမှာအင်မတန်ကိုစိတ်ဆိုးဒေါသထွက်နေတဲ့ဘလူးကြီးကလီလီကိုအပြစ်ဒဏ်ပေးဖို့လှုပ်ပါလိရော။နင်းကဘလို့ပြောထားလဲ။အဲဒီမုံလာဦးကြီးအကြောင်းကိုပြောရင်နင်းကအပြစ်ဒဏ်ခတ်မယ်လို့ငါနင်းကိုပြောထားတယ်မဟုတ်ဘူးလား။နင်းကငါကိုတွေးသွဆန်းတာပေါ့ဟုတ်လား။ရတယ်ငါအเจ้าနေကောင်းကောင်းသိစေရမယ်ဘလူးကြီးကအဲ့ဒီလိုမျိုးကျိန်းဝါလိုက်ပြီးလီလီရဲ့ဝိညာဉ်ကိုနှုတ်ပြီးရေတံခွန်ကြီးအောက်မှာမြုံနေလိုက်တယ်အဲ့ဒီအဖြစ်အပျက်ကိုကောင်းငင်ဘုံကတရားမင်းကြီးတည်သွားခဲ့တယ်တရားမင်းကြီးလည်းတည်တည်ချင်းလီလီကိုကယ်ဖို့လူပီကိုပြင်းရှင်းလာခဲ့တာပေါ့ဒါပေမဲ့တိတ်ကိုနောက်ကျသွားပြီးလီလီလေးဟာဝိညာဉ်နှုတ်ခံလိုက်ရပြီးရေတံခွန်ကြီးအောက်မှာပိတ်ခံလိုက်ရတယ်တရားမင်းကဘလူးကြီးကိုကမ္ဘာအပြင်ဘက်ကိုနှင်ထုတ်ပစ်လိုက်တယ်ပေတော့အခါမှာဒီကဘာကြီးစီကိုပြန်မလာဖို့လဲအမိန်ထုတ်လိုက်တယ်။တကြမင်းကြီးကလီလီလေးရဲ့ခန္ဓာကိုယ်ထဲကိုဝိညာဉ်ပြန်သွင်းပေးဖို့မတတ်နိုင်ပေမဲ့လီလီရဲ့ဝိညာဉ်ကိုတော့နတ်သဘာဖြစ်အောင်ဖန်ဆင်းပေးလိုက်တယ်။ဘာဖြစ်လို့လဲဆိုတော့လီလီကသူ့သဘာအကျိုးအတွက်ကိုယ့်အသက်ကိုယ်တော်ဆုံးခဲ့လို့ပုံ။သူ့အသက်ကိုယ်တော်မငယ်ပဲရွာသားတွေရဲ့ကောင်းကျိုးကိုငှဲ့ခဲ့လို့ပေါ့ကွယ်။လီလီကရေတံခွန်ကြီးမှာပဲရေတံခွန်ဆောင်နဲ့ဖျားသဘာအဖြစ်နေရပြီးသူ့ရွာလေးကိုအမြဲဆောင်ကြည့်နေခဲ့တယ်။ရွာသားတွေကလည်းရေတံခွန်ကြီးရဲ့အောက်ခြေမှာလီလီကိုတတိယသောအဖြစ်လီလီရဲ့ပုံတူရုပ်တူကြီးတစ်ခုထုတ်ဆက်လိုက်ကြတယ်။လီလီကြောင့်ဖြစ်ပေါ်သွားတဲ့ရေတံခွန်ကြီးကိုလည်းဆန်ရှင်မင်းမလာလေးရေတံခွန်လို့နာမည်ပြောင်းတက်လိုက်ကြတယ်။လာပညာရောက်တိုင်းရောက်တိုင်းမှာလာရောင်အောင်မှာရေတံခွန်ကြီးကလီလီရဲ့သမီးရေကြီးရင်းနဲ့တိုက်ကိုတူနေလေးရှိပါတော့တယ်ကွယ်။အခုထင်ဆက်ပေးမှာကတော့မြစ်တာအနွေဓာတ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှိရှိတော့ကလန်ကျိုပီရဲ့ရွာလေးတရွာမှာအလိုဆင်းရဲတဲ့တက္ကသမားမိသားစုတစုနေထိုင်ကြတယ်။သူတို့မှာသားလေးတယောက်လည်းရှိရဲ။သူရဲ့နာမည်ကရှမ်းဟွာလို့ခေါ်တယ်။အဲဒီနာမည်ကိုပေးရတဲ့အကြောင်းရင်းကတော့သူကိုမွေးဖွားတဲ့အချိန်မှာလန်ကျိုပီကိုတွင်းရန်ထားတဲ့တောင်တန်းကြီးတွေမှာချယ်ရီပန်းနဲ့မွေးကြိုင်နေအောင်ပွင့်ကြလို့ပေါ့။ရှမ်းဟွာကငငယ်ကလေးကမိဘတွေပေါ်တည်တက်လိမ့်မပြီးလူကြီးသူမတွေအပေါ်လဲရိုသေကန်းဆိုင်နေသူအဖေနဲ့မိကနေတိုင်းနေတိုင်းတောင်ပေါ်ကိုတက်တွေးသွားခုံကြတယ်။တခါတလေသူတို့တောင်ပေါ်မှာတိတ်ခုတ်တာကြလို့ညအိမ်ရရင်ရှမ်းဟွာတယောက်တည်းအိမ်မှာကြံခဲ့တဲ့ညတွေလည်းရှိတာပေါ့။ရှမ်းဟွာကကြောင်းကြနေရကလေးကစာကိုအလွန်ကြိုးစားတယ်။သူ့ရဲ့ရည်မှန်းချက်ကဘယင်ကြီးအပါမှာခါစားရတဲ့နန်းနှင်းပညာရှိအမတ်ကြီးတဦးဖြစ်ချင်တာ။သူသာပညာရှိအမတ်ကြီးဖြစ်သွားခင်ရင်သူ့အဖေနဲ့အမေကိုတက်မခုတ်ခိုင်းတော့ပဲနန်းနှင်းထဲမှာပဲတက်တောင်တသားနဲ့နေခိုင်းတော့မယ်တဲ့။ရှမ်းဟွာကဆရာရီဆရာမတွေပေါ်မှာလဲရိုသေကျွန်းတွန်ပြီးကူညီတတာကြောင့်ဆရာရီဆရာမတွေအကုန်လုံးကလဲရှမ်းဟွာကိုထစ်ကြတာပေါ့တညမှာတော့ရှမ်းဟွာကအိမ်မှာပဲတယောက်တည်းရှိနေခဲ့တယ်အဖေနဲ့အမေကတောင်ပေါ်မှာပဲညာအိတ်ဖြစ်မယ်လို့သူ့ကိုမှားသွားခဲ့တယ်လေရှမ်းဟွာလဲထမင်းနဲ့ဟင်းကိုသူ့ဘာသာသူချက်စားပြီးတဲ့အခါမိရင်ကလေးရှိမှစဖက်နေတာပေါ့နှင်းတွေကလဲအပြင်မှာတပွဲပွဲကြနေတယ်အဲ့ဒီအချိန်မှာပဲအင်းရှိတကားခောက်တန်းကိုကြားလိုက်ရတယ်ရှမ်းဟွာဟာတိတ်ကိုလန့်သွားတယ်။ဒီအချိန်ကြီးသူတို့အိမ်ကိုဘယ်သူမှလည်းမလာနိုင်ဘူးလေ။ရှမ်းဟွာကကြောက်လွန်လို့ဖျားစာတွေပဲယူနေမိတယ်။အဲ့ဒီအချိန်မှာတကားခောက်တဲ့နောက်တစ်ချက်ထွက်ပေါ်လာပြန်နေ။ရှမ်းဟွာကအရဲဆုံးပြီးတော့ဘယ်သူလဲလို့မေးလိုက်တယ်။တားလေအဖေတို့ပါတဲ့။အဲ့ဒီခါကျမှရှမ်းဟွာလည်းကြောက်စိတ်ပြေးသွားပြီးတကားတော့ဝင်ပေးလိုက်တော့တယ်။အခုအချိန်ကြီးမှအဖေနဲ့မေးပါလို့ပြန်လာတာပါလေလို့လည်းသိချင်နေတယ်။တကားခွင့်လိုက်တဲ့အခါနှင်းတော်ထဲမှာအဖေကအမေကိုဂုံပိုထိုင်ရင်ရက်နေတာကိုတွေ့လိုက်ရတယ်။အမေရဲ့မျက်နှာကမီးရောင်ထဲမှာဖြူဖက်ဖြူရောနိုင်လာတယ်။ငါသားမင်းအမေကိုလာတွဲကိုအောင်သူဖျားလာတယ်တဲ့။
ရှန်ဟွာကလည်းစိုးရိမ်တကြီးနဲ့သူ့အမေကိုတွားသွေးလိုက်တယ်။အိမ်ထဲရောက်တဲ့အခါမှာအမေကိုခနင်ပေါ်လှဲစေလိုက်ပြီးဆန်ပြုတ်စပြုတ်တယ်။သူ့ရဲ့စိတ်ထဲမှာလည်းကြောက်ကြဲဖြစ်နေတာပေါ့။အဖေကမနဲ့ကလေးကနေမကောင်းဘူးမလိုက်နဲ့နေခဲလို့ပြောတာကိုအတင်းလိုက်လာတာလေ။ဆန်ပြုတ်ချက်တဲ့အခါမှာရှန်ဟွာကသူ့အမေကိုဆန်ပြုတ်တက်လိုက်တယ်။သူ့အမေကနည်းနည်းပဲပြန်တောက်နိုင်တယ်ပြီးတော့တောက်သမီးကလည်းပြန်အန်ထွက်ကုန်တာပဲ။ဒီတိုင်းတော့မရတော့ဘူးငါသားရွာတွေကတမားတော်ကြီးလောက်တိုင်ကိုသွားခေါ်လာခင်အဖေလဲတောင်ပေါ်ကနေအိမ်ကြီးတလန်းလုံးမင်းမေကိုခုံးပို့လာရတာပြင်းမှန်းနေပြီနှင်းတော်တယ်ဆက်မသွားနိုင်တော့ဘူးအမြန်သွားပါငါသားရှမ်းဟွာလဲအေးထန်ခံနိုင်မို့အနှွေးတွေတစ်ထည်အမြန်ထပ်ဝစ်ပြီးရွာတွေကိုထွက်လာခဲ့တယ်နှင်းဘက်ကြီးတွေကကောင်းငင်ဘောကနေတဲတဲမဲမဲကြဆင်းနေတယ်တပင်နိုင်တပင်နိုင်မှလဲနှင်းငယ်တွေကြောင့်အဖြူရောင်တန်းကုန်ပြီးလာရောင်ကလဲမှုံမှုန်ကလေးပေါ့ရှမ်းဟွာဟာသူ့ပြေးချင်မဲမဲပြေးလို့မရဘူးဘာဖြစ်လို့လဲဆိုတော့နှင်းတူကြီးကသူ့ရဲ့ဒူးကိုပါမြုပ်အောင်နေနေလို့ပေါ့ရှန်ဝါကခန္ဓာကိုယ်ကသာအေးနေပေမဲ့စိတ်ထဲမှာတော့သူ့အမေကိုစိုးရိမ်ပူပန်စိတ်ကြောင့်တိတ်ကိုပလောင်စုပူလျောင်နေခဲ့တယ်။တမားတော်ကြီးရဲ့အင်းရှိရောက်တဲ့အခါမှာအိမ်တကားကိုခလိုက်တယ်။အိမ်ထဲကနေမီးလင်းလာပြီးတော့တကားလာဖွင့်တော့တမားတော်ကြီးကိုအစင်းနေတွေ့လိုက်ရတယ်။တမားတော်ကြီးတားအမေဖျားနေလို့အိမ်ကိုလိုက်ကူပေးပါအောင်ခင်ဗျာ။တမားတော်ကြီးကရှန်ဝါကိုတွေ့လိုက်တဲ့အခါမှာတိတ်ကိုတနာတော်ရှာတယ်ဘာဖြစ်လို့လဲဆိုတော့သူခမရအအေးတန်းကြောင့်တစ်ခုလုံးတုံနေပြီးမျက်လုံးတော့ဝင်မှလည်းမျက်ရည်တွေစိုးနေလို့ပေါ့နှာခမ်းလေးကလည်းတစက်စက်တုံရင်းနေရှာပြီးသူ့ကိုလည်းမျက်လုံးအဝိုင်းသားလေးနဲ့တနာစပွဲငုံမဲ့မဲ့လေးကြည့်နေရှာတယ်။တမားတော်ကြီးလည်းအိမ်ထဲကဆွေးလေအိတ်ကိုအမြန်ကောက်လွယ်ပြီးရှမ်းဝါနဲ့တူတူရှမ်းဝါတို့အိမ်ကိုလိုက်လာခဲ့လိုက်တော့တယ်။အိမ်ထဲကိုဝင်လိုက်တဲ့အခါမှာတော့ရှမ်းဝါကသူ့အမေကိုဖတ်ပြီးတော့မျက်ရည်ကျနေတဲ့သူ့အဖေကိုတွေ့လိုက်ရတယ်။သူ့မေတည်သွားပြီဆိုတာကိုသိလိုက်ရတာပေါ့။ရှမ်းဝါရဲ့စိတ်ထဲမှာကဘာပြစ်သွားသလိုခံစားလိုက်ရတယ်။တကားပေါက်မှရင်ဒူးထောက်ထိုင်ချလိုက်ပြီးရှက်ကြီးတငင်ကိုကြွေတော်တာပေါ့။စီစရာကြီးကရှမ်းဝါကိုပခုံးလေးခံပြီးတော့နှစ်သိမ့်ရှာပါတယ်။အဲဒီညမှာတော့တညာလုံးပဲရှမ်းဝါလေးကငိုကြွေးနေခဲ့တယ်။သူကမိတဆိုးလေးဘွားကိုရောက်သွားရှာပြီလေ။အမေဆုံးသွားတဲ့ချိန်ကစပြီးအဖေကတယောက်တည်းပဲတောင်မိုးကိုတိတ်ခုတ်သွားရတော့တယ်။သူကအရင်ငတ်ထက်ပို့ပြီးတော့စာစိုးစားလာတယ်။အာနေရင်စာပဲဖတ်တယ်သူအဖေကိုကူပြီးတောင်ပေါ်ကိုတက်လိုက်ခုံမယ်ကူတော့ကမင်းကိုအလောက်ချမ်းမလောက်စီခြင်းလို့စာပဲလုတ်ခိုင်းတာလားဘာမှအထုတ်မတက်နဲ့တက်လိုက်ခုံရအောင်မင်းကဘယ်နှပင်ခုံနိုင်မှာတော့ပညာကိုသာစူးစမ်းတင်ယူကောင်းလေမင်းကိုပညာကပဲအစင်းနှန်းရှိရှိနေစေနိုင်မှာလို့သူအဖေကစိတ်ဆူးဆူးနဲ့ပြန်ပြောပူတယ်။ရှန်ဟွာလေးကသူ့စိတ်ထဲမှာအမြဲဆုံးရွယ်ရောက်ချင်နေတယ်။ဒါမှသာသူ့အဖေကိုတက်မခုံခိုင်းရတော့ပဲအေးအေးတသာနေခိုင်းလို့ရမှာလေ။တညာမှာတော့ရှမ်းဝါစားဖတ်နေတော့မှအအေးတက်ကအရင်ညတွေထက်ပိုအေးလာတာကိုခံစားလိုက်ရတယ်။ရှမ်းဝါကပထမဦးဆုံးသူ့စိတ်ထဲပြေးမြင်မိတာကသူ့အဖေကိုပဲပေါ့။အခုထိပြန်မလာသေးတဲ့အတွက်သူ့အဖေကိုစိတ်ပူနေရှာတယ်။ဗရင်ပေါက်ကလည်းအပြင်ကိုလှမ်းကြည့်လိုက်တဲ့အခါမှာနှင်းပွဲကြီးတွေကမိုးရွာနေတယ်လို့တဲတဲမဲမဲကြဆင်းနေတာကိုတွေ့လိုက်ရတယ်။ရှမ်းဝါကသူ့အဖေကိုစိတ်ပူလွန်လို့မျက်ရည်တွေတောင်ကျလာတယ်။ပြီးတော့မိုးနံမင်းကြီးကိုမှန်းစားပြီးသူ့အဖေဘေးကင်းကင်းနဲ့အိမ်ကျင်းရောက်စေဖို့ပဲစုအထက်ထက်တောင်းလိုက်ရရှိရင်အဲ့ဒီအချိန်မှာပဲအိမ်တကားခောက်တန်းကြားလိုက်ရတယ်။ရှမ်းဝါကခမန်းကရန်တကားတော့ဖွင့်လိုက်တဲ့အခါနှင်းတော်ထဲမှာရက်နေတဲ့သူ့အဖေကိုတွေ့လိုက်ရတာပေါ့။သူ့စိတ်ထဲမှာအဖေပြန်ရောက်ပြီဆိုပြီးအတိုင်းမသိဝမ်းသာပျော်ရွှင်သွားတာပေါ့။သူ့အဖေခမရအေးနော်နဲ့အတွက်ကြောင့်ခက်ခဲတုန်နေရှာတယ်။တစ်ခုလုံးမှလည်းနှင်းကဲဖြူဖြူကြီးတွေကတ်လို့ရှမ်းဝါကသူ့အဖေကိုတွေ့ပြီးအိမ်ထဲကိုဝင်စီတယ်ကလေးမောကိုထိုင်စီတယ်သူ့အဖေကိုဘောကနှင်းစာတွေကိုသူ့ကိုယ်တိုင်အတားအယာတုတ်ပေးပြီးဆောင်ချုံပေးလိုက်တယ်။ပြီးတော့အတင်ကြိုထားတဲ့ဆန်ပြုတ်ကိုသူ့ကိုယ်တိုင်တိုက်တယ်။ဆန်ပြုတ်တက်ပြီးတဲ့အခါမှာရေလွေးစလုံးကိုဂရင်ချင်းရင်ယူလာလိုက်တယ်။ပြီးတော့အရာကွဲရရင်းနဲ့ပြည်နေတဲ့သူ့အဖေရဲ့ခြေထောက်ကိုရေနွေးလေးနဲ့ရေပက်တိုက်ပေးတယ်။တစ်ခေါက်သမားကြီးကတော့သူ့သားလေးရဲ့လိမ္မာရင်ကျေးမှုတွေကြောင့်ဝမ်းသာလွန်အားကြီးပြီးမျက်ရည်တွေပါလည်လာရှာတာပေါ့။ရေပက်တိုက်နေရင်းနဲ့ရှမ်းဟွာကသူ့အဖေကိုအဖေတိတ်အေးနေလိုက်ရင်လို့ခေါင်းလေးမော်ပြီးမေးလိုက်တယ်။သူ့အဖေကငါသားလေးရဲ့ကျေးဇူးတည်တတ်မှုတွေကြောင့်အဖေအစကတည်းကနှွေးထွေးနေပါပြီကွာလို့ရှမ်းဝါရဲ့ခေါင်းလေးကိုပုတ်ပြီးပြန်ဖြေလိုက်တယ်။အပြင်ဘက်မှာနှင်းတွေကတဲတဲမဲမဲကြဆင်းနေပြီးအေးမြတဲ့လေကျန်းတွေကလည်းပြင်းပြင်းထန်ထန်တိုက်နေပေမဲ့ရှမ်းဝါတို့အိမ်လေးတွေမှာတော့မြစ်တာအငွေအသက်တွေကြောင့်နှွေးထွေးလို့နေပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့စံကျဲတဲ့ကကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကဟဲဟိုလို့ခေါ်တဲ့မင်းစားလေးတယောက်ရှိရင်သူမဟာစုံမမင်းညင်းနဲ့အင်ဂျင်ကနေထိုင်ပြီးမော်အတက်တစ်ခုခုရမယ်လို့မျှော်လင့်လျက်သူမလုပ်နေတာတွေကိုအမြဲတမ်းချောင်ကြည့်တတ်တယ်။
တနေ့မှာတော့သူမရဲ့မိဘကံပတင်းပေါက်ကနေချောင်းကြည့်ပြီးအဝါရောင်ပိုးချီနဲ့အင်းကြီးတထဲသူမချုပ်နေတာကိုတွေ့မြင်ရတယ်။သူမကငွေကကြီးတစ်လက်ကိုယူလိုက်ပြီးပိုးချီထဲပေါ်တင်ထားပေးလိုက်တယ်။အဲဒီနောက်သူမကကကြီးအလုံးလုံးစမ်းလို့ပြောလိုက်တယ်။ဟဲဟိုအတွက်အလွန်အံ့ဩပဲကောင်းစွာကကြီးဟာသူ့ဘာသာသူအင်းကြီးဖျက်တော့တယ်။ပြီးတော့ခဏအတွင်းမှာအင်းကြီးထုတ်ဖို့အစင်းသိမ့်ဖြစ်သွားတယ်။ဟဲဟိုကလက်နှစ်ဖက်ကိုပုတ်တက်လျက်ဖះရည်ငါဝတ်စုံအတစ်ချုပ်ဖို့အဲ့ဒီကကြီးကိုငှားနိုင်ရင်ဝတ်စုံအမြန်ချုပ်နိုင်မှာပဲဒါပေမဲ့မေညာကတော့ငါ့ကိုဘာမှငှားရမှာမဟုတ်ဘူးလို့ပြောလိုက်တာပေါ့အဲ့ဒီနေ့မော်လဲပိုင်းမှာဆုံးမမေညာအပြင်ထွက်သွားတယ်သူမထွက်သွားတာကိုဟေးဟိုတွေ့မြင်သွားတယ်သူအိမ်ထဲကိုဝင်ပြီးတော့အင်ကြီးချုပ်ဖို့အတွက်ကကြီးကိုခဏယူမယ်လို့စဉ်းစားလိုက်တယ်သူမအိမ်ပြန်မလာခင်အဲ့ဒါကိုငါပြန်ထားလိုက်မယ်လို့တွေးမိတာပေါ့သူမဘတော်မှတိမမဟုတ်ပါဘူးလေဟေးဟိုမစိုးတမ်းဘူးလားသူမတော်ဘူးပဲနဲ့ယူခွင့်မရှိဘူးလေဒီလိုနဲ့သူဟာမိဘကံတကားကနေဝင်သွားပြီးစင်ပေါ်ကကြီးကိုယူလို့သူ့ရဲ့အင်္ဂလိပ်စီကိုပြန်ပြေးလာတယ်။ဝတ်စုံချုပ်ဖို့အတွက်အနီရောင်ပိုးချီမြင်စကိုစပွဲပေါ်ချလိုက်ပြီးဆုံးမလို့တလို့ကကြီးကိုအရီပေါ်တင်လိုက်တယ်။ကကြီးအလုံးလုံးစမ်းလို့ပြောလိုက်တယ်။အရီနောက်ကကြီးဟာတချက်ချက်နဲ့ညှက်တော်တယ်။မကြခင်မှာဝတ်စုံတစ်ထည်ညှက်ပြီးသွားပြီးချုပ်ဖို့အစင်းသိမ်းဖြစ်သွားတယ်။ဟေဟိုကကျဉ်တ်စွာနဲ့ရက်စမ်းကကြီးမင်းကငါပြန်ယူသွားမယ်လို့ပြောလိုက်တယ်။ဒါပေမဲ့ကက်ကြီးကမရက်ဘူး။ကက်ကြီးရက်သွားအောင်လို့မှန်ကန်တဲ့စကားလုံးကိုဟေးဟုံမပြောတတ်ဘူး။ဒီတော့ကက်ကြီးကဆက်ညံ့နေရတာပေါ့။အစိမ်းရောင်စပွဲကင်းကိုဆက်ညံ့နေတယ်။ဟေးဟုံအယံတော်သားဖြစ်သွားတယ်။သူကမင်းတော်တော်ဆိုးတဲ့ကက်ကြီးပဲ။ငါမင်းကိုရွက်လို့ပြောနေတယ်မဟုတ်ဘူးလားလို့អော်ပြောလိုက်ပြီးကက်ကြီးကိုလှမ်းယူတယ်။ချက်ချက်နဲ့ကက်ကြီးကသူ့ရဲ့လက်ကိုအူချိုနဲ့ထိုးလိုက်တော့သူ့နာကျင်စာနဲ့អော်ဟေးလိုက်တာပေါ့။အရင်နောက်တော့ကက်ကြီးကိုဟေးဟိုမထီရတော့ပါဘူးသူရဲ့လက်ကိုကက်ကြီးညံ့မိမှသူ့ချုပ်သွားတယ်ဒါပေမဲ့အိုးကက်ကြီးကတော်တော်ဆိုးပါလားစပွဲကင်းကိုသူညက်ပြီးတဲ့အခါလှပရဲ့ပန်းရောင်လိုက်ကစီကိုပြေးသွားပြီးချက်ချက်ချက်နဲ့အဲ့ဓာရီကိုအပိုင်ပိုင်ဆဆာရီဖြစ်အောင်ညက်ပြလိုက်တယ်ကြောက်စရာမကောင်းဘူးလားဟေးဟိုဒေါသနဲ့အော်ဟစ်လိုက်တယ်ဒါပေမဲ့အဲ့ဓာကဘာမှတော့ကောင်းမလာဘူးကက်ကြီးကိုသူ့ရက်ခိုင်းလို့မရဘူးအရင်နောက်တော့ဖျားရည်ကကြီးဟာကော်စောစီကိုပြန်နှံသွားပြီးအရာကိုလည်းညှက်တော်တယ်။ဟေးဟိုဟာအရင်ကငိုခဲ့ပူတာထက်ပိုပြီးကျေလောင်စွာငိုတော်တယ်။အရာကနင်းစီရောင်ပန်းစီတွေနဲ့ပုံဖော်ထားတဲ့ကော်စောအစ်တစ်ခုကွယ်။အဲ့ဒီကော်စောကိုကကြီးကအပိုင်ပိုင်ဆဆဖြစ်အောင်ညှက်နေတာဟာအလို့ဆိုးရလှတယ်လေ။ဒါကြောင့်ဓမြစီတစ်ချမ်းကိုတူယူပြီးကကြီးကိုရိုက်နှက်ဖို့ကြိုးစားတယ်။ဒါပေမဲ့ကကြီးကအလွန်လိမ်မာပြီးလွတ်အောင်ရှောင်တိန်နိုင်နေ။ကော်စောကိုသူ့ညှက်ပြီးရတဲ့ပြိုင်နက်မီးအိမ်အုံဆောင်စီကိုသွားတယ်။ဟေးဟိုကအိုးဖျားဖျားလို့ငိုတယ်ငါကလုံးရမလဲဒီကက်ကြီးကိုငါမတောင်းမင်းနဲ့ယူခဲ့မရင်ကောင်းမှာပဲတဲ့အရိအချိန်မှာပဲဆုံးမမင်းညာကအိမ်ကိုပြန်လာတယ်အိမ်ရှိချန်တကာကလည်းသူမဝင်လာတာကိုဟေးဟိုတွေးလိုက်တော့ဦးရဖာရနဲ့ပြေးထွက်သွားပြီးသူမကိုလှမ်းခေါ်လိုက်တယ်မင်းညာမင်းညာမင်းဒီကိုအမြန်လာစမ်းမအောင်ခမည်းရဲ့ကကြီးကျွန်တော်အိမ်ကပစ္စည်းတွေကိုအပိုင်ပိုင်ဆဆဖြစ်အောင်လိုက်ညက်နေတယ်သူ့ကိုမြ мян လာပြီးတားစမ်းမအရာကိုခမရအပြင်သွားတော့ကျွန်တော်ခဏယူတော့လိုက်တာပါတယ်။မေညာကစိတ်ဆိုးပုံပေါ်သွားတယ်။သူမရဲ့အိမ်လေးတွေကိုသူမလမ်းလျှောက်ဝင်သွားတယ်။သူမကဒါဆိုရင်တော့အရိကကြီးကိုမင်းယူထားလိုက်တော့ငါမှနောက်ထပ်ကကြီးအစ်စ်ရှိတယ်။ငါရဲ့ပစ္စည်းတွေကိုငါ့ကိုမတောင်းမဲယူတော့ကောင်းတာပေါ့လေ။ဟေဟိုကစိတ်ဆင်းရဲသွားတယ်။ကကြီးကအခုသူ့ရဲ့ဆောင်းလေးကိုညှက်နေပြီးသူ့မျက်ရည်တွေစီးကြလာတယ်။သူကလောက်ပါဗျာလောက်ပါဗျာလို့ပြောပြီးဆုံးမရဲ့အိမ်ထဲကိုပြေးဝင်သွားတယ်။ကျွန်တော်ကိုကူညီပါခမည်းရဲ့ကကြီးကျွန်တော်ပစ္စည်းတွေညှက်နေတာကိုခမည်းတားဆီးပြီးရင်ခမည်းရဲ့ channel မှာကျွန်တော်မြေတိုးပြီးပန်းနေပေးပါမယ်တဲ့။မေညာကလည်းကောင်းပြီလေလို့ပြောလိုက်တယ်။သူမကလည်းသူမရဲ့ဥယင်ချမ်းကိုမြေတိုးပြီးပန်းနေမှုအလုံးလုံးချင်နေတယ်။ဟေးဟိုရဲ့မိဘကန်းထဲကိုသူဝင်သွားပြီးလက်ခုပ်သုံးချိန်တီးလိုက်တယ်။ကကြီးမင်းရဲ့ဘူရဲကိုမင်းသွားစမ်းနေ။ကကြီးကချက်ချင်းပဲညှက်နေတာကိုရက်လိုက်ပြီးသူ့ရဲ့အိမ်စီကိုပြန်တန်းသွားတယ်။စင်မော်ကဘူးရဲကိုသူဝင်သွားပြီးအဲ့ဒီမှာသူငြိမ်ငြိမ်လေးနေလိုက်တယ်။မေညာကလှဲ့ပတ်ကြည့်ပြီးဟင်မင်းအဲ့ဓာရီကိုပြန်ချုပ်ဖို့အတွက်အလုပ်ကောင်းကောင်းရပြီလို့ငါထင်နေ။အဲ့ဒါဟာသူ့မျိုးပစ္စည်းကိုမတောင်းမဲယူမသုံးအောင်လို့သင်ခန်းစာပေးလိုက်တာပဲ။မနှက်ဖြင့်ကြာရင်ငါချန်နဲ့မှမြေတူးဖို့မမေ့နဲ့အောင်တော့တဲ့။ဟေဟိုကလည်းကျွန်တော်သူများပစ္စည်းတွေကိုနောက်ဘတော်မှယူမသုံးတော့ပါဘူးလို့ငိုပြောပြီးသူ့ရဲ့ဆောင်းလေးကိုပြန်ချုပ်ဖို့အတွက်အတချမ်းကိုယူလိုက်တယ်။သ
ူနောက်ကိုသူဘတော်မှာသူများပစ္စည်းတွေကိုမတောင်းမနဲ့ယူမတုံးတော့ပါဘူးလေကွယ်။အုံမြင့်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။